ောင်းမဲမင်္ဂလာပါဒီအပတ်ကတော့ April 30ရက်နေ့စားနာရမယ့်ရုပ်ဝေသနာတဲ့ခေါင်းစဉ်ကတော့ကံတစ်ဖက်မှာပြန်တွေ့ကြမယ်ဆိုပြီးတော့ခေါင်းစဉ်ပြချပါတယ်ဒီပတ်မှာဆိုလို့ရှိရင်တော့ယခုလက်ရှိနမ်ဘီယာနိုင်ငံမှာရှိနေတဲ့ Ukraine ဆိုတဲ့အမျိုးသားတစ်ယောက်ရဲ့တသက်ခံထားတဲ့အကြောင်းကိုနားထောင်ရမှာပဲဖြစ်ပါတယ်Ukraine ကဆိုလို့ရှိရင်တော့သူအသက်ငယ်ငယ်ရွယ်ကတည်းကပထွေးနဲ့နေလာခဲ့ရတဲ့သူဖြစ်တယ်။တနည်းမှာဆိုလို့ရှိရင်သူနဲ့သူ့ရဲ့ညီလေးပေါ့နော်အဲ့ဒီတုန်းကသူအသက်က9နှစ်သူ့ရဲ့ညီလေးက9နှစ်သူတို့ဒီသူ့အမိနဲ့သူ့ရဲ့ပထွေးတို့နေထိုင်တဲ့ရွာလေးကိုသွားပြီးတော့လဲကြတယ်ပေါ့နော်ပုံမှန်အားဖြင့်သူတို့ကသူတို့အဖွားနဲ့နေကြတယ်။သူ့ရဲ့အမိအိမ်သွားလဲတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ပထွေးကအမိကိုအမြဲတမ်းပဲရန်ရှာတယ်။သူတို့ရဲ့မိသားစုမှာတစ်ခါမှအဆင်ပြေတဲ့ရက်ဆိုတာမရှိဘူးပေါ့နော်တနေ့မှဆိုလို့ရှိရင်သူ့ရဲ့ပထွေးအိမ်ကိုပြန်လာပြီးတော့အဆူပူတောင်းချမ်းတယ်ပြီးတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့အမေကိုပေါ့နော်ပါရိုက်ပြီးတော့ဆူတယ်ပေါ့နော်ဘာလို့ညနေစာအစင်သင်မဖြစ်သေးရတာလဲဆိုတော့သူဆူပြီးတော့သူ့ရဲ့အမေကိုအားရပါရထိုးနှက်တယ်အဲ့ဒီခါမှာဆိုလို့ရှိရင်သူ့ရဲ့အမေကသူ့ရဲ့ဒီနှစ်နှစ်သားအရွယ်ညီလေးကိုကြောပိုးထားတယ်ပေါ့နော်သူ့ရဲ့အမေကဆိုလို့ရှိရင်မခံနိုင်တဲ့အဆုံးဒီအိမ်ကနေပြီးတော့ထွက်ပြေးလာတယ်အဲ့ဒါကိုသူ့ရဲ့ပထွေးကပေါ့နော်ဒုတ်အကြီးကြီးကောက်ပြီးတော့လိုက်ပြီးတော့ရိုက်တယ်ပေါ့နော်အဲ့ခါမှာဆိုလို့ရှိရင်သူကဒီသူ့ပထွေးရအဝေးကနေပြီးတော့အဲ့ဒီတော့အကြီးကြီးနဲ့လှမ်းပြီးတော့ပြစ်လိုက်တဲ့အခါမှာဆိုလို့ရှိရင်သူ့အမေကနည်းနည်းရှောင်လိုက်တော့ဒီအနောက်မှာရှိနေတဲ့သူ့ရဲ့ညီလေးထော်မီကိုထိသွားရပေါ့နော်အဲ့ဒီခါမှာသူ့ရဲ့အမေကအရန်ကိုလန့်သွားပြီးတော့တခါတည်းသူ့အဖေပေါ့နော်ဒီသူ့ရဲ့ပထွေးကိုသွားပြီးတော့ပြောရပေါ့နော်နေငယ်ငါရဲ့သားလေးကိုနေထိခိုက်အောင်လုပ်လိုက်တယ်ပေါ့တော့နေငါသားလေးတည်လို့ရှိရင်မလွယ်ဘူးဆိုပြီးတော့အဲ့လိုပြောတယ်ဒါပေမဲ့သူ့ပထွေးကလည်းဘာမှမကြောက်ဘူးပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှိရင်အခြေအနေကပိုပြီးတော့ဆိုးလာတဲ့အဲ့မှာအိမ်ကြီးချင်းတွေလည်းသူတို့တွေ့တဲ့အခါမှာဆိုလို့ရှိရင်ပေါ့နော်လာပြီးတော့ဝိုင်းပြီးတော့ဆွဲပေးကြတယ်ပြီးတော့တချို့အိမ်ကြီးချင်းကဆိုလို့ရှိရင်ရဲတွေကိုခေါ်ပေးလိုက်တယ်အဲ့ဒီအချိန်မှာသူ့ရဲ့ပထွေးကဆိုလို့ရှိရင်တော့အထောင်ကျသွားတယ်ပေါ့နော်ဒါပေမဲ့သူ့ရဲ့ညီလေးကတော့စေုံတင်လိုက်ရတယ်အုံနောက်တချမ်းသေဖြစ်သွားတယ်ပေါ့နော်ပြီးတော့ဒီစကားမပြောနိုင်တဲ့အခြေအနေကိုရောက်သွားတယ်ငယ်ငယ်ရွယ်နေသူရဲ့ညီလေးရဆိုလို့ရှိရင်ဒီလိုမျိုးကြီးမားလက်တဲ့ညာယောဂကိုခံစားခဲ့ရတယ်ဒီလိုနဲ့ဆေးရုံမှာဆိုလို့ရှိရင်သူတို့ကိုပေါ့နော်ဒီသူရဲ့ညီလေးဆေးရုံမစင်ခင်မှာလာကြည့်တဲ့ရာသူရသားရဲ့အိမ်ကြီးချင်းတွေရှိတယ်အဲ့ထက်မှာဆိုလို့ရှိရင်ဦးလေးကြီးတယောက်ကပေါ့နော်ငါတို့ပေါ့နော်ဆွတောင်းကြရအောင်ဆိုလို့ပြောလိုက်တယ်ဘသူမှလည်းဘာသာချင်းတူတဲ့သူတွေမဟုတ်ပေမဲ့လည်းဆူတောင်းမယ်လို့ပြောတဲ့အခါမှာအားလုံးတင်ရင်တင်ရွတ်တဲ့ဆူတောင်းဖို့ရန်အတွက်သဘောတူကြတယ်။အဲ့ဒီဦးလျာဆိုလို့ရှင်သူယုံကြည်ကိုကိုယ်တဲ့ကောင်းကင်နိုင်ငံမှာရှိတဲ့အဖဖျားသခင်ကိုဆူတောင်းလိုက်တယ်။အဖဖျားသခင်ဤကလေးငယ်လေးရဲ့ဒီကြုံတွေ့ခံစားရတဲ့ဝေဒနာကိုအဖဖျားသခင်သိတယ်။ကျေးဇူးပြုပြီးတော့သူနဲ့တူပါရှိပေးတနာတော်မူပါဖြစ်ဖြစ်သမျှအရာအလုံးကိုကျွန်တော်တို့ထိန်းချုပ်နိုင်စွမ်းမရှိဘူးတိုးတော်လဲကိုရောရဲ့လက်ထက်အနံပါတယ်ဆိုပြီးတော့သူအလိုဆူတောင်းလိုက်တယ်အဲ့လိုမျိုးဆူတောင်းပြီးတဲ့အခါမှာဒီ Ukraine ကဆိုလို့ရှိရင်ပေါ့နော်စိတ်ထဲမှာတမူထူးခြားတဲ့ရင်သက်ခြင်းကိုသူခံစားရတယ်ဒီဦးလေးကြီးဆူတောင်းတဲ့ဘုရားသခင်ဆိုတာဘယ်ဘုရားသခင်လဲဆိုတာကိုသူသိချင်လာခဲ့တယ်ဒီလိုနဲ့သူကဆိုလို့ရှိရင်အဲ့ဒီဘုရားသခင်ကိုသူစူးစမ်းလေ့လာရှာဖွေခဲ့တယ်တတော်နဲ့ပြောရမယ်ဆိုလို့ရှိရင်တော့နောက်တစ်နှစ်မှဒီသူ့ရဲ့တငယ်ချင်းရဲ့ဘလို့ပြောမလဲမိတ်ဆက်ပေးမှုနဲ့သူကဆိုတော့ရှင်တတမနဲ့အတင်းတော်ဖရာကျောင်းကိုရှာဖွေတွေ့ရှိသွားခဲ့တယ်အဲ့ဒီတတမနဲ့အတင်းတော်ဖရာကျောင်းမှာသူအမြဲတမ်းပါဝင်ပြီးတော့တက်ရောက်ခဲ့ပါတယ်ဒီနေ့မှာတော့သူအသက်15နှစ်ပြည့်ပြီးတော့သူ့ရဲ့ညီလေးက23နှစ်အရွယ်ရောက်တဲ့အခါမှာဆိုတော့ရှင်ပေါ့နော်အဖြစ်ပြက်တစ်ခုဖြစ်ပျက်ခဲ့သေးတယ်အဲ့ဒါကတော့သူ့ရဲ့အဖွားနဲ့ပေါ့နော်သူတို့ဒီနေ့လေစာစားဖို့တစ်ပင်အောက်မှာထိုင်ဆောင်နေရင်းနဲ့ပေါ့နော်သူ့ရဲ့ညီလေးထော်မီယာဆိုတော့ရှင်အသက်ရှူကျက်လာပြီးတော့တေလူမျိုးပါဖြစ်နေခဲ့တယ်သူအဖွားရောက်လာတဲ့အခါမှာဆိုလို့ရှိရင်လေဒီသူ့ရဲ့ညီလေးကိုပေါ့နော်ဘာလို့ပေးလို့ပေးရမလဲမသိတော့ဘူးပေါ့နော်တေခါနေလူတယောက်လိုဖြစ်နေပြီပေါ့နော်အဲ့ဒါနဲ့သူကဆိုလို့ရှိရင်သူ့ရဲ့စိတ်ထဲမှာဘာကိုတတိယလိုက်လဲဆိုတော့သူငယ်တုန်းကပေါ့နော်စေယုံမှာသူ့ရဲ့ညီလေးကိုဆူတောင်းပေးခဲ့တဲ့ဦးလေးကြီးဆူတောင်းပေးသလိုပဲအခုချိန်မှာသူဆူတောင်းရှင်နေပေါ့နော်ဒါနဲ့သူဆူတောင်းလိုက်တယ်ဖရာသခင်အခုချိန်မှာကျွန်တော်ရဲ့ညီလေးကိုမခေါ်သားပါသေးနဲ့ကျွန်တော်အစင်သိမဖြစ်သေးဘူးဒီအရာကိုရင်ဆိုင်ဖို့ရန်အတွက်ကျွန်တော်အစင်သိမဖြစ်သေးလို့ပါဆိုပြီးတော့သူအဲ့လိုဆူတောင်းလိုက်တယ်သူဆူတောင်းပြီးသွားလို့အာမင်ပြောပြီးတာနဲ့ပဲသူညီလေးဟာဆိုလို့ရှင်သုံးချက်နာချေပြီးတော့ပြန်ပြီးတော့နှိုးလာတယ်သူအဖွားလည်းအရင်ကဝန်တာအားရသွားခဲ့တယ်သူလည်းပဲဖရာသခင်ကိုကျေးဇူးတင်ခဲ့တယ်သူရဲ့ဆူတောင်းတဲ့ကိုနားယောင်ပြီးတယ်ဖရာသခင်ကတကယ်စစ်မှန်တဲ့ဖရာသခင်တကယ်အသက်ရှင်တဲ့ဖရာသခင်ရှိရဆိုတာကိုသူကိုယ်တိုင်ကြုံတွေ့ခံစားလာရတယ်ဒီလိုနဲ့အချိန်တွေကြာလာခဲ့တယ်နောက်10နှစ်ကြာလာတဲ့အခါမှာသူကဆိုလို့ရှိရင်တော့ဒီနမ်ဘီယာနိုင်ငံမှာအလုပ်ကိစ္စနဲ့သွားပြီးတော့နေရတယ်ပေါ့နော်အဲ့ဒီအချိန်မှာတနေ့မှသူ့ရဲ့အမဆီကနေပြီးတော့ဖုန်းခေါ်လာတယ်သူညီလေးထော်မီအချိန်တွေမကောင်းတော့ဘူးပေါ့နော်ဆေးရုံတင်ရတယ်အ
ဲ့ဒီခါမှာဆိုလို့ရှိရင်တော့ offering ကသူတိလိုက်ပြီဒါအချိန်ရောက်ပြီပေါ့နော်အခုချိန်မှာဆိုလို့ရှိရင်တော့ဒါအချိန်ရောက်ပြီဆိုတာကိုသူခံစားလိုက်ရတယ်ဒါနဲ့သူကဆိုလို့ရှိရင်မိုင်900ကျော်ဝေးတဲ့ဒီသူ့ရဲ့အခုနမ်ဘီယာနိုင်ငံနဲ့ပေါ့နော်ဒီသူ့ညီလေးရရှိရနေရာကိုသူချက်ချင်းပဲကာလမဝယ်ပြီးတော့ပြန်သွားတယ်ပြီးတာနဲ့သူကဆိုလို့ရှိရင်စေယုံကိုတန်းပြီးတော့သွားလိုက်တယ်ပေါ့နော်စေယုံမှာတော့သူ့ရဲ့ညီလေးဟာဆိုလို့ရှိရင်တေလူမျိုးပါဖြစ်နေပါပြီဒီအချိန်မှာတော့သူကဆိုလို့ရှိရင်လွန်ခဲ့တဲ့7နှစ်တုန်းကလိုမျိုးဆိုရင်ခြောက်ခြားမှုတွေမရှိတော့ပါဘူးအခုချိန်မှာဆိုလို့ရှိရင်သူရောသူ့ညီလေးရောစိတ်ငြိမ်သက်ခြင်းကိုရရှိနေပါပြီဒီအခြေအနေကိုရင်ဆိုင်နိုင်ဖို့ရန်အတွက်သူတို့အခုချိန်မှာခွန်အားရရှိနေပါပြီသူဟာဆိုလို့ရှိရင်အရာအလုံးတက်ဖျားသခင်ကိုကျေးဇူးတင်နေသူညီလေးကိုကောင်းကောင်းအနားယူခွင့်ပေးရတော့မယ်ဆိုတဲ့အတွက်လည်းသူဟာဆိုလို့ရှိရင်စိတ်ထဲမှာစိုးရင်ပူပန်ခြင်းတွေမရှိတော့ဘူးပေါ့နော်သူညီလေးကဆိုလို့ရှိရင်သူ့ဘယ်လိုပြောလဲဆိုတော့ကျွန်တော်တို့အခုချိန်မှာအတူတူမနေနိုင်တော့ပေမဲ့လို့လည်းဒီနေ့ကျရင်ပြန်ဆုံတွေ့ကြမယ်ကန်တက်ဖက်မှာပြန်ပြီးတော့တွေ့ကြမယ်အဲ့ဒီပြန်ဆုံတွေ့မယ့်နေ့အချိန်မတိုင်ခင်အထိဘုရားသခင်ကိုဆက်လက်ပြီးတော့ယုံကြည်ကိုးကွယ်ပါဆိုပြီးတော့သူညီလေးကသူ့အဲ့လိုမျိုးပြောပြီးတော့အသက်ထွက်သွားခဲ့ပါတယ်။အခရင်ရဆိုလို့ရှိရင်အခုချိန်ထိသူ့ရဲ့ညီလေးကိုပြန်ဆုံတွေ့နိုင်မယ့်တနေ့ကိုမျှော်လင့်ကြည်စွာနဲ့စောင့်ဆိုင်နေပါတယ်။တစ်ချိန်တည်းမှာလည်းသူယုံကြည်ကိုးကွယ်တဲ့ဘုရားသခင်ကိုလည်းဘယ်တော့မှစိတ်မပြတ်ခဲ့သလိုအခုချိန်ထိတိုင်လည်းယုံကြည်ကိုးကွယ်နေဆဲပဲဖြစ်ပါတယ်။ဒီဘက်မှာဆိုလို့ရှိရင်အခရင်ကယုံကြည်သူသားသမီးရောက်စီတိုင်းကိုအခုလိုမျိုးစကားလက်ဆောင်ပါလိုက်ပါတယ်ကျမတို့ချစ်တဲ့သူတွေခင်မရတဲ့သူတွေကိုဆုံးရှုံးရတဲ့အခါမှာဆိုလို့ရှိရင်လည်းစိတ်ပြတ်အာရုံချင်းမရှိပဲဘုရားသခင်၌ပုံမူပြီးတော့ယုံကြည်ပြီးတော့ဒီနေ့ကြလို့ရှိရင်ကျမတို့ချစ်တဲ့သူတွေနဲ့ပြန်ဆုံတွေ့ရမယ်ဆိုရမျှော်လင့်ချက်နဲ့ဆက်ပြီးတော့အသက်ရှင်ကြပါဆိုပြီးတော့ကျမတို့အားလုံးအတွက်အားပေးအာရုံပြုရင်းနဲ့ဒီတပည့်ရဲ့ဝေဒနာပြင်းမှာဆိုလို့ရှိရင်တသိခံချပါတယ်ဒီဖယောက်ဝိသဗနာတခြင်းကတော့ဒီလောက်ပါပဲ။ကြားနာရတဲ့သူတွေရောက်စီတိုင်းအပေါ်မှာဘုရားသခင်ကြွယ်ဝစွာတော့ကောင်းချီးမင်္ဂလာတောင်းချပေးပါစေ။